မစ္စမြအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့တရားနာလာပင်သောချက်များဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဆိုင်ရီသူကိုလည်းထူးကျေးဇူးတင်ပါတယ်ရှင်မစ္စမြခန်းစားနားဆင်ပေးကြပါအောင်ရှင်ငရေပုံမှာလွယ်ပြီးအပက်လေးပုံမှာပါဝင်တဲ့တလိဆန်ပိတ်တာအတူတကယ်ပုံတို့ဟာဖုံဌာနဆိုတာသိချမရှိဘူးလူတို့နှစ်ထိုင်တဲ့လူပုံတွေမှာပဲရှိကြတယ်တချို့တော့တချို့တရွာတွေဟာအကြောင်းမျိုးမျိုးနဲ့သစ်ဆုံးပြီးဆွဲမိဆွဲရဆွဲလန်းလျက်တွေ့မိတွေ့ရတွေ့တာကြတယ်မကျွတ်မလွတ်နိုင်ပဲပရလောကသားဖြစ်ကျင့်လဲရောက်ရှိတယ်မမြင်အပ်တော့ပရလောကသားများသည်အပက်လေးပုံဟာပိတ်တာမျိုးစားဝင်များဖြစ်ကြပြီးလူသားများဖြစ်တဲ့ဆိုင်ရီသူတို့ရဲ့ပတ်ဝန်းကျင်ဝယ်နေထိုင်ကျက်စာလျက်ရှိနေတယ်1990ဝန်းကျင်ခန့်ဆိုင်ရီသူရဲ့ဘာကြီးတော်ဆက်သူဟာအသက်30ဝန်းကျင်မှာရှဟန်းပေါင်သူဝင်ရောက်ခဲ့ပြီးယခုခါမှာတော့တတ်တော်55ဟွာတော်25ဝါရှိခဲ့ပြီဖြစ်တယ်ဘာကြီးဖုန်ကြီးမှာရန်ကုန်ကျောင်းကြီးများတွင်၌ကျောင်းထိုင်ဖုန်ကြီးဖြစ်နေထိုင်လာခဲ့တော့လေရန်ကုန်မျိုးဆိုတဲ့ရှဟန်းတန်ငါတော်များများစွာရှိခဲ့တယ်ဒါကြောင့်နေမြို့များတွင်ရှိကျေးရွာလင်းများတွင်ဖုန်ကြီးကျောင်းသာတည်ရှိပြီးရဟန်းတန်ကမရှိတဲ့ဖုန်ကြီးကျောင်းတွင်မှတရင်သုံးနှစ်ထိုင်ဖို့အတွက်ငတိုင်းချောင်းကျေးရွာလီစီကိုကြွရောက်လာခဲ့တယ်။ငတိုင်းချောင်းကျေးရွာလီမှာတိုင်ရင်သားများစုနေကြပြီးဇပားနှံပြောင်းပဲစားတဲ့စိုက်ပျိုးရေးလုပ်ငန်းများကိုလုပ်ကင်တယ်။ထို့ကျေးရွာလီတွင်မှရွာဦးဆရာတော်ဖျားပြန်လွန်တော်မူသွားခဲ့သည်မှာဆယ်နှစ်ကျော်ခန့်ရှိပြီးရွာသူရွာသားများမှာကိုကွက်ရာရွာဦးဆရာတော်ဖျားမရှိတော့ဗာကြီးဖုန်ကြီးမှာခုကဲ့သို့တရင်သုံးနှစ်ထိုင်ရန်အတွက်ကြောက်ရောက်သွားခဲ့ခြင်းဖြစ်တယ်။ငတိုင်းချောင်းကျေးရွာ၊ကုန်းပေါင်ကျေးရွာ၊ငဖဲကျေးရွာများအပါအဝင်တနုကျေးရွာများမှာငတိုင်းချောင်းကျေးရွာလေးမှာတည်ရှိတဲ့ဖုန်ကြီးကျောင်းတစ်ခုတည်းကိုသာကိုကွက်တယ်။ဒါကြောင့်ထိုဖုန်ကြီးကျောင်းမှာကျေးရွာလေးရွာကိုကွက်တဲ့ရွာဦးဖုန်ကြီးကျောင်းကြီးဖြစ်လို့နေတယ်။ဆရာတော်ဦးတော်ပိတာကြောက်ရောက်လာခဲ့တာနဲ့လေရွာပေါင်းရွာသူရွာသားများမှဆရာတော်ကိုလာရောက်ဖူးမြော်ကြတယ်။မိမိတို့ရဲ့ကျေးရွာလေးများစီကိုလာရောက်ထင်းသုံးနေထိုင်ပေးတဲ့အတွက်လွန်စွာကျေးဇူးတင်ကြောင်းအပါတရားလာပြီးတော့ပြောဆိုတယ်။ဆရာတော်ဒီလဲကျောင်းဝင်းကျက်ကြီးတွင်၌တပါးထဲသားလျင်ထင်းသုံးနေကြခြင်းမဲ့။ယခုခါဆရာတော်ဥတော်ပိတာမှာငတိုင်းချောင်းကျေးရွာမှာတည်ရှိတဲ့ဖုန်ကြီးကျောင်းကြီးစီမှာထင်းသုံးနေလာခဲ့သည်မှာတုံးလတတင်းရှိလာခဲ့ပြီးတမနက်အချိန်အဖြစ်တုံနိုင်ရင်ဝင်ကျင်ခန့်ရွာဦးဖုန်ကြီးကျောင်းစီကိုနှွားလှဲကြီးသုံးစီးနဲ့ရွာသားများတို့ရောက်လာတယ်။အချက်ဆုံးလဲမှာခန့်ခန့်ညညာဖြစ်ချစ်ဆန်းဆန်းဝတ်စာပုံများနဲ့တူတူယောက်ျားကြီးနဲ့မိမကြီးတို့မှလိုက်ပါလာခဲ့ကြပြီ။ကြံလှဲနှစီမှာရွာသူရွာသားယောက်ျားမိမတယောက်လိုက်ပါဆင်းသက်ခဲ့တယ်။ဖုန်ကြီးကျောင်းရှိမှလှဲများကိုရက်တက်ပြီးကျောင်းကြီးရဲ့တွင်ကိုချစ်ဆန်းဆန်းလင်များနှုတ်နဲ့တူတူရွာသူရွာသားချုပ်ခန့်ဝင်ရောက်လာခဲ့တယ်။ဒီနောက်ကျောင်းတကားမကြီးချင်းမှထိုကဲ့သို့အတံပေးဩခေါ်တယ်အရှင်ဖေယားအရှင်ဖေယားဟေးဘသူတွေလဲကွတပေးတော်တို့ပါဖေယားအော်အေးအေးလာပြီလာပြီခဏလေးမနက်လေးနဲ့ရီခန့်မှာရွာဦးဆရာတော်ဖေယားမှအုံမောင်းခေါက်လေးရှိပြီးယခုခါမှာမနက်3နာရီခန့်သာရှိသေးလို့ဆရာတော်ဖေယားတီလဲချိန်မြဲတိုင်းသာချိန်ခဲ့တယ်ယခုခါမှာကျောင်းတကားမကြီးတကားရှင်၌ခေါ်ဆောင်ခဲ့တဲ့ရွာသားတွေရဲ့ခုဆူတံမြောက်ကြတော့ဆရာတော်ကြီးလည်းအိတ်ရှင်မူတူနဲ့တကောက်သာတော်ရောက်ဖွင့်ပေးတယ်။ဆရာတော်ဒီလည်းထိုသူများကိုဘသူများလဲ။ကျောင်းကြီးဘော့ကိုခေါ်ဆောင်လိုက်တော့ဆရာတော်ဖျားမှမျက်နှာတော်ရောက်တက်တယ်။ဒီနောက်ကျောင်းကြီးဘော့ကိုပြန်လဲတက်ရောက်တဲ့အခါမှာဖျားစင်ချေးစီမှထန်လျက်ဝှပြုတ်လိုက်ပြီးတဲ့နောက်အနောက်မှာရှိခဲ့တဲ့ရွာသူရွာသားများဘက်ကိုလှည့်ကြည့်လိုက်ပြီးထိုကဲ့သို့ပြောဆိုတယ်ကဲတကားတို့ဆော့ဆော့ဆီဆီဘယ်နဲ့ဖြစ်လာလဲတင်ပါဖေယားတပည့်တော်တို့ရဲ့သားလေးအသူဘအတွက်တရဏဂုံတင်ဖို့အရှင်ဖေယားကိုလှပ်ပင့်ပါတယ်ဟေးအစိုးရရှိသေးပါလားနိုင်ရီကဘယ်နှစ်ရက်ရှိပြီတုန်းတင်ပါဖေယား၃ရက်ရှိပါပြီဒီနေ့အသူဘချမှာမို့လို့အရှင်ဖေယားကိုလှပ်ပင့်တာပါအော်ကွယ်တရဏဂုံကချက်ချင်းပဲတင်တော့မလို့လားတင်ပါဖေယားတပည့်တော်တို့ကမင်းမျိုးမင်းနွယ်တွေပါတပည့်တော်တို့မျိုးနွယ်မှာတရဏဂုံကိုန
nên mất khoa kênh mà tình yêu bà đấy, đã chọn một chân phía của gũ lùm yếu là bây giờ chân phía bà đấy. Ê quê, đã xuống lại phong chí lại khai bà mẹ. Ồ, đã nét cả đồ ạ, bè cho ạ lê. Trên bà, đã biết đồ đồ ạ, tăng tốt lông cho ạ bà. Bà lô, tăng tốt lông cho ạ hậu xa. Trên bà, chí yu ạ nét tốt đồ lăng là. Tại một người bảo phía, đã biết đồ đồ mà lê rơi bà là bà đấy, thì ngài tăng chân cho gà này, ngài phê yu ạ đánh phía tỏa đàn này, tăng tốt lông cho ạ của sâu bà bì xin phía. Ồ, con bì con bì. Đi lưu biểu bì, xe rõ phía lê tình ngân quý chồng bì, ở trên sông lê xì gù tay yếu bà là kê rè. Chúa lần đất cháu, ảm hòn đuôi chìm nhà ta ổ sổ nê kê tổ lê, lá yọng lê mà dê dê lê thông lê nê lê xì rè. Nàng yếu bà khá lê mau nê là bì, lê lên đâu cháu mà lê xe rõ phía mà, thu bà huynh chân nè xin tất tập chân nê kê rè. Bè tổ ạ khả mà, thu nê à xì gù tập hà rè, tỏ là bù chìm yếu lê mì xì kê tế bù, đá cháu mù, bà chá mì chênh đuôi mà bè. Xe rõ phía lê bà là kê rè nó lê chì tì lê, chú hãy cụ tuyên cô huynh cháu là rè. Đi ra lâu mà, mì quả mẹ cô bên thuốc nhị thả kê bì, ế xa nè chá bông giam yếu lê mà hộp bù. Chú hãy lê xì khu huynh yếu lạ đà nè cho ta mẹ mà, xe rõ phía cô tê yô tê tê u khai đê. Đi ra lâu mà lê, nà yê kê xa nè bà tập biệt lâu chậu nè. Xe rõ yê xe tuyên mà, thêm cháu thả kê rè, tí xin xe mẹ mà lê, thêm cháu mẹ rõ bù. Thuốc kê tù mì mẹ đê. Hè tà kà rù. Trên bà. À tù bà anh gà bè anh lê. Trên bà phía cháu bà rô mê cho lê bái mà bà. Thà nè nì bà hông, tà yò lông lâu rưỡi cháu nửa cháu tà lù bè, bà lù bà lù lê. Hô bà rè phía, tà bè rò rù cho yê chì sông phía tê, mì tà dù tê yà, tù à tù bà phía lù gù lùm yù tà yò lông hoa nguyên lâu bè nì cháu chân mà. Ồ. Xe rõ thì lê, thủ đề ta dì gồ bèng chùi bì, tất nhiên tông nè kè tì mà, lạ bèng mẹ ta xin nè tì tò cháu, thủ đề ta yè đất lê mẹ gồ, gọn xò mật tì kè bù. Đà cháu, xóa ta đủ yè bèo sù chìm bèng mù mẹ cháu, thủ đề ta yè đất lê mà luôn xóa, gọn mòn lạ đèn lùa xây thề huê, bì đi mẹ phép bò nè kè mì đè. Đi nào, ạ tù bà phép bò yà nè yên xì gồ cháu kè bì, phía vui bìu bì đọa lòng dì chê huê xe rõ ạ tù bà phép bò tò anh chí mà, thu tù yà lô mà con sông tò anh chí anh ngọn tà lông bè, phép bè lê mì phép bì. Nè anh tù khu lông gù, chung tù mẹ dọa nè tì sao thà kè chìm phép đè. Ả lòng yà bông sà mà, ạ vui phép phù thọc thà tò, xe nè chọ mẹ tà yà xì đè khá lì đù yà lòng mè. Đi nào, tà đà nà gông tìm phô tuệ xe rò phía tì lè, cho yàu là kè bì phép tò cháu, cho tù cho tà mẹ lè tì tì xào chì là kè rè. Tà yà nà yàn tuệ, nà yê phép bò yà. Nè anh bò đuyên tà mạc cao, nè anh chào nguyên thi, tì á nà bà tạm nhá xóa, chân nà lô nè kè rè. Tì lô nè, xì á rò phía mà, nhá lò lì gò tà chà bì, chì xà chà phù trò, tì á mẹ gò bình xà tình chú sù rè. Nó xô nè phì, tà rà nà gông tì mì tò nà mà rò xì á rò tì lè, nhá lò lì gò bình tà yà phùn lì tè. Thu à khá, nhé á rà, tông tình tù khu yè bà nguyên chân tuyên. Bé bà bà lè nè à mà xe nhìn mẹ xóa tất nè kè rè ô khu rùi. À tì xa xa tò ô khu chì mẹ nè, tì xong tù ẩm mì nè tà chì thù thà rè mẹ bông nè tù tù, mắt tàn đùi bè. Xe rò tì lè, xa càng bài lì mẹ tông lô mì tè. Thu nào mà tà lì nè tì xe nè tà rì nè kù xin rùi bì. Bà rà lò gà tà rùi yè kù nhì tông chìm bìm chì lì mẹ lù kàng xoàn nà lè tòa rè. Mù xin xin lè lên là bì, xe rò yè chì xì mà xin nè kè rè lòng chì mà. Ở quý phía phía thâu thả rè, xa nè tà dọa lòng hậu đồ bù, bậc tì nhu tì tà con gù bình, bàn đà cho lì nè thâu thả rè, bậc tì nhu tì con lì phía nè. Xì à rò mà, ở lùn bình con lạ rè, chôn tì chìm nhạp xì tì sao kè rè, nè anh bà mà hậu bù, tốt tàn rùi mà xì à bò gù cháu nè kè chìm mè. Trình lù nè xì à rò tì lè tốt tàn rùi mà, nhét rà bù tà bì, ấm nhạc đàn bè vui kè rè, mì mì tà tình tàu n Đã bì mẹ, ngã tăng chông chế yòa xì gù, bè lân bè yòa tăng ưu tì yà mà mất tiêu, mang xa lô ta chông lân ưu tì tòa khe yà rè. Thôi khá, xì yà rò yào xì tòa khe đà, tì xì nhìn tà bì, bì xì bìu chà nì kè tò, nì ịm nhà nè tù tù, bì xì nì kè tì mà, nì kà là chàm nhìn nì bì bì tì, yòa yì tù yà xì gù bè. Nhà xì lè lạ mà khe bì sù tàu tì xì mì đè, thà nè, bè bè nhà xì gù gù nhì tăng phô tòa kè khai chì mì tò lè. Lúc đó ưu tiêu yếc, mì đi dây dòng mẹ của mẹ tuyêu, ta chào mù,
မိမိလာလန်တိုင်းတောက်တန့်စီကိုသာပြန်လဲဥတီသွားခဲ့ရတယ်။တောက်တန့်စီကိုပြန်လဲရောက်လာချိန်မှာမနက်7နိုင်ကြော်နေပြီ။တက်နေသည်လဲအနှဲငယ်မြင်လာတယ်။ဆရာတော်ဖျားသည်လဲချွေးများပင်စုနေလာတယ်။ထွားခါတောက်တန့်တွင်မှနေပြီးသူ့ဘာရစာဟုသတ်မှတ်နိုင်သောလူတူဦးမှထွက်ခွာလာပြီးတော့ရှောင်းလဲလဲဖြစ်နေခဲ့တယ်။ဆရာတော်နားကိုရောက်လာတယ်။ထွားခါမှ၆တင်နေတင်ပါဖေယားဘယ်ရလာပြီဘယ်ကိုကြွမလို့ပါလဲရှင်ဖေယား။အော်ငါတိုင်းဆောင်ရကိုတရားနေဘယ်လိုတွားရမလဲကွယ်တင်ပါဖေယားဒီလန်တိုင်းချက်သွားရင်ငါဖဲရကိုချက်ပါပြီအဲ့တရားနေတက်တက်ဆက်သွားတာနဲ့ဆရာတော်ဖေယားပြောတဲ့ငါတိုင်းဆောင်ကြည့်ရကိုချက်ပါပြီဖေယား။အော်ကျေးဇူးပဲတကားရှားပါတယ်ဖေယားဒါနဲ့ဆရာတော်ကဘယ်လိုဖြစ်ပြီးမျက်စိလက်နေရတာလဲသူဘာရစာအမိစကားကြောင့်ဆရာတော်ဒီလဲသူ့ရဲ့ဖြစ်ချောင်တွေကိုအဆအဆုံးပြန်လဲပြောဆိုပြတယ်။ထို့အခါသူဘာရစာကြီးမှဒီလိုပြန်လဲပြောဆိုတယ်။အော်အရှင်ဖုရားပြောတဲ့တောင်သုံးလုံးရွာဆိုတာဆရာတော်ဖုရားလက်မှတ်ပြီးချက်သွားတဲ့ရွာပြက်ကြီးကိုပြောတာပါ။အဲ့ဒီရွာဝန်ရောကဖြစ်ပြီးတရွာလုံးတစ်ဆုံခဲ့ကြတယ်။နှစ်ပေါင်းလဲတော်တော်လေးကြာနေပါပြီ။အဲ့ဒီရွာကြီးကိုတခြားရွာကရွာသားတွေလည်းပြန်ထူထောင်ဖို့အမျိုးမျိုးစ조사ခဲ့ပါသေးတယ်။ဒါပေမဲ့အခုချိန်ထိပြန်ထူထောင်ဖို့အတွက်ဘလို့မှကိုဖြစ်မလာခဲ့ဘူး။အော်ပရလောကပရလောကကဲ့ရောကစုကြီးနဲ့ရွာလုံးကျိုးတည်ဆုံးရတော့ကြက်ကုံကြီးဖြစ်သွားတာကိုဖုန်ကြီးသိပြီ။ဖုန်ကြီးကိုလာပင့်သွားကြတာရွာလုံးကျိုးတည်ဆုံးခဲ့ကြတဲ့တောင်သုံးလုံးကျေးရွာကရွာသူရွာသားတွေရဲ့ဝိညာဉ်တွေပါလား။တင်ပါဖေယားရွာလုံးကျိုးတည်ဆုံးပြီးမကြုတ်နိုင်ဘူးဆိုရင်ကြက်ကုံရွာဖြစ်ချစ်လူကြီးတွေပြောတာတပည့်တော်လည်းကြားဖူးပါတယ်ဖေယားပြီးတော့ဒီရွာကလည်းကြက်ကုံဆိုတဲ့ပရလောကသားတွေရှိနေကြတဲ့ဆိုပြီးအနီးနားကရွာတွေအလုံးလက်ခံပါတယ်ရှင်ဖေယားအေကွယ်ဖုန်ကြီးလည်းမကြုံဆဖူးအဖြစ်ထူနဲ့ကြုံလဲရတာပါလားဩဒါနဲ့တကကြီးကဘယ်ရွာလဲတင်ပါဖေယားတပည့်တော်ကဒီတုတ်တန့်ဆောက်တဲ့သူပါရွာဒီတကြမရှိပါဘူးတပည့်တော်နာမည်တင်အေးလို့ခေါ်ပါတယ်ကောင်းပါပြီကွယ်အခုလို့ချင်းပြပေးတဲ့အတွက်တကတင်အေးကိုဖုန်ကြီးကျေးဇူးတင်ပါတယ်ဒါဆိုရင်ဖုန်ကြီးလည်းရွာကိုပြန်ကြောက်အောင်မယ်တကကြီးပြောတဲ့ရွာလန်တိုင်းဆိုရင်ငါတိုင်းချောင်းကျေးရွာကိုရောက်ပြီပေါ့နော်တင်ပါဖရာရောက်ပါပြီဆရာတော်ဖရာလည်းတင်အေးဆိုတဲ့သူ့ဘာရစာကြီးကိုနှုတ်ဆက်ပြီးကိုတင်အေးလက်ညွန့်ပေးတဲ့ရွာလန်တိုင်းတောက်တန့်တွင်မှနေပြီးဥတီရံတွက်ပြင်ဆင်နေ။တောက်တန့်ဆက်ကိုရောက်တော့နမယ်နဲ့အသက်ပါပြီးမြေပုံမှာစိုက်ထုတ်ထားတဲ့မှတ်တိုင်တစ်ခုမှာရုပ်တရက်ဆရာတော်ဖရာရဲ့၆လန်တွင်ကိုရှင်လဲကြလာခဲ့တယ်။ဒါကြောင့်မို့ဆရာတော်ဖရာလည်းအမှတ်တမဲ့ထုမှတ်တိုင်ကိုကြည့်မိလိုက်ခြင်းဝဲ။ကိုတင်အေးအသက်38နှစ်နမယ်နဲ့အသက်ပါစိုင်ပုတ်ဖြစ်နေတယ်။ဒါဆိုရင်ကိုတင်အေးဆုသူဟာဘသူဖြစ်မှာလဲ။ဆရာတော်ဖုရား၆လွန်လာခဲ့တဲ့လမ်းမှာအလတ်20မြပဲရှိသေးတယ်ဒါကြောင့်မို့မိမိကိုလက်ညွန့်ပေးခဲ့တဲ့ကိုတင်အေးဆိုတဲ့သူ့ဘာရစာကိုဆရာတော်လှည့်ပြန်ကြည့်တယ်ဒါပေမဲ့ချင်းလင်းနေခဲ့တဲ့တုတ်တန့်ကြီးတွင်မှာကိုတင်အေးဆိုသူရဲ့ရေရောင်ကိုပင်မတွေ့ရှိခဲ့တော့ဘူးမိမိကိုလက်ညွန့်ပေးခဲ့သူမှလည်းတုတ်တန့်တွင်မှာဆောက်ကြနေရတဲ့ပရလောကသားပင်ဖြစ်ကြောင်းကိုဆရာတော်ဖုရားရှိစာမိလိုက်ပြီးဖြစ်တယ်ကိုတင်အေးလမ်းညွန့်ပေးခဲ့တဲ့အချိန်ငတိုင်းချောင်းရွာစီကိုဥတီခဲ့ရမှာမှားယွင်းခြင်းမရှိဘူးငတိုင်းချောင်းရွာတွင်ကိုဆရာတော်ဥတော်ပိတမှာပြန်လည်ရောက်ရှိလာခဲ့လေတော့တယ်လွန်ခဲ့သောနှစ်20ခန်းကကျွန်တော်တို့ရွာလေးကိုကိုရင်လေးတပါးကြွလာတယ်ထို့ကိုရင်လေးရောက်လာတဲ့အချိန်မှာစပြီးလွန်စွာထူဆန်းအံ့ဖွဲ့ရကောင်းတဲ့ဖြစ်ပျက်တွေကိုကျွန်တော်တို့တွေ့ကြုံကြသိရတယ်ကျွန်တော်တို့ရွာလေးရဲ့နာမည်ကတော့နှဲကျူးမိဘတွေကိုတားတော့ရနာမည်ကပါလို့နှဲ့ကျူလို့ခေါ်တယ်လဲလို့မေးကြည့်တော့အမေကဒီလိုအတားရဲ့မုံမင်းသမီးအမတနီယာသူဖခင်ရဲ့မြတ်တော်သားဘေးကလွတ်အောင်ပြေးရင်ဒီနေရာကိုရောက်တော့ဖျားတက်ပြီးရွာကလေးနာမည်ကိုမွန်ပါတာဖြစ်အက်ကတိုလို့ခေါ်စေတယ်အထိပယ်ရတော့ဘယင်မတဲ့သောမျိုးလို့ခေါ်တယ်ကြာလာတော့ကလာရွေးလျားပြီးနှဲ့ကျူဆိုပြီးတော့အမိတွင်ခဲ့တာပေါ့လို့ပြောပြတယ်ရွာထိတ်မှလည်းညသိန်းတန်းလို့အမိရတဲ့ဖရာတဆူအထင်ကရရှိတယ်ရွာလေးရအမတန်းမအေးချမ်းတရတယ်ကိုရင်လေးရွာလေးကိုရောက်လာတော့သိန်းဆောင်မှာ
ที่กูยังเลี้ยหาตัวนี้นายอยากมาหอบบูกูยังเลี้ยจีอาระเฉยแน่มาเลยพัศว่าอินเดียเต็กหาจีมาเลยด่าปีรอเชื่อสารในบงจาเลยกูยังเลี้ยทีเบื่อเหรอเองกูจ้าบ้าพยาสูบีเป็นตัวเลยเอ็งเอาตัวต่อเหยื่อกันเลยอุตินสาวกูยังเลี้ยไปกูจ้ามาเลี้ยลูกมีรอกูยังเลี้ยหาสกุลอินเดียกูชาตายากันนี่ไม่ลงจริงสังจีบีเจ้าที่ว่ากูลาดาเบอท่านยาติตาลายเกดาตกาจียาสิทธนาเลก้าวเนยยันตั้งเก่าเลยสัสันตเดดีรอตกาจีจีบวาบีลุตามาลายดอลุบเจอเลยถอดขาอุตินสมัยชิมอบีเช่นพยาตาจีบวาเมพยาดาดีมาโรและลงมาไปประชดลอยยาดาพยาลุบยันเช่าเดแต่สัตเถกุยินลีไลยังไกซากุเลเปียวบ่าองสูบีรอเช่าเดกุยินลีฮะตกาจีกระดิ่งตัดสายบีเชื่อส่วนตัดเดียวสีล้าลงมีรถติ้งสองอ่ะติ้งสองมาพี่อ่ะเดียวลงกูใจได้ตุ้มไม่รู้จ่าเลยกระดิ่งตัดสายดีด่าเดียวลงติ้งสองเปลี่ยนยามุสีบุลบยันเช่าเลยดีรอกุญเลยฮะเนี่ยจ่าบีหันจ่าบีสูบีแล้วแถมมาติ้งป่าลาเลยจริงลงเลยเนี่ยจำยังกูใจเลยดีรู้ใช่เลยด่าเนี่ยตัวใหญ่เนี่ยอุติ้งสองดูไอ้มาชิดมียาตะก้าอารมณ์หาตุ้ลลุบไปตัวเลยกุญเลยก็สบีตู่ต้าลูกโบเร่ชิคว่าเด็กไอชิโก้เอ็มเบม่ากระทาเร่ฮวาที่ยังกูเล่นเป๋ยตกาจีจีไลสันบาลูกเปียวเร่อุตินส่งจีไลเด็กขามาเนี่ยตีนั้นสิทธิจีเอาเนี่ยช่างเย็บยิ้งสิเล่กองเล่ามาลู่รีอันมีมีมติเด็กกองรีทะลุยอยู่ว่าตัวล้านเอาตัวยาเร่สักจีเนี่ยยิ้งสิเล่กองเอามาพงยี่จังเปียตาเกตุอัศอุรีอัศอุรีเย่เทมาช่วยงวยจับตันปัตมยาเร่ยังมากองชูมากองปอมยาฉันไปด้วยอะไรกูยินเลี้ยงกาสบีดีเลี้ยงกาว่าสาวอูกูจิตกาจิสบีเจนลงในหนุ่มยาได้ขามาเลี้ยบมาติชิบีอันเลี้ยงตัววันวันเต้าหนีบีตัวล่างนี่ได้พิราชินลงกูด้วยอะไรเด้ออุตินสาวเจนลงเลี้ยงใช้เลยด่านเนี่ยเองตะการีตุลุลุไปตัวได้ยังหัวเทียนปอมมาเมียนในด้วยเนียได้เมียกูเมียกูจิบีอ้าอ้อซ้าเมียวในซ้ากูยินเลี้ยงกูเปลี่ยนจิตเด้อกูยินเลยมาเจ้าที่อยากกูลาดาที่แกทราบเป็นใครเจ้าที่ได้แทงกับราชินลงกูชูไหมที่กาจียาช่วยงูใจตลอดตาชูไปดอลบจอเลยที่ดอที่กาจียาเจ้าในที่ดูแลพ่อทบดูแลล้าลงไม่ได้อุตินสามาช่างตาบัวขวัญจงบีเฮสุบีไล่ป้าแม่พยาสุบีรับยันเช่าเลยกาวมีตาสุยินที่นี่ยาสนันไหนที่ดีมาตัวจามะเยจีดาตกาจีที่จ้องด้วยกูไม่มีการเหลือบีประตูตู้เดียวกูมามาเปลี่ยวผู้ใต้ตู้ในเสมาสกัดลงมาเปลี่ยวผู้อธุตรีผิวบ้าตกาอีสอบเทนในบ้านมาละเทนในบ้านเลยพยาลบยันเช่าเดกูยินเลยก็รอลูอัดเดปเรียงกันผิวผู้จงมันดันรีสอบไหมตกาจีเลยพยาเชกูตีลายอยู่บีรอเปลี่ยวบีรอพยาเส้นเชื่อว่าจะพัดเดดีลูเนี่ยลาบยันยามาใต้ตู้เลยลูกตาเนื้อเปลี่ยวสุดแต่เมียนี่ดากูคุยมานี่ก็ไปด่าผมบัวกูยาวนี่เด้อยังชิดต่อมันมันเนี่ยก็กำมาสิที่ใต้ที่ดากูชิดแต่ด้วยเมียนี่จ้าเนี่ยเด้อน้ำมากเลยอ่ะมองจีเย่พ่อพูดได้ทั้งวันนี่เด้อเชิงจามมาพี่อาเด้อน้ำมาลีดูรอต้องคอยชอบปากพี่มองจีเย่สูบีดองงูอยู่เด้อมองจีเล่าได้ตัวเพชรด้านในมาเลยพี่ลาดอเลยตั้งแต่ตั้งยังก้าวไกลชาดาวบอลลูเปียบีตุนยมาลีกูเมียเย่ตุบีชาเลยลาพี่ยาพี่ต่อด้วยชาวูทูตดอมยมยากูเลี้ยงพี่กองสวดด้วยยาเลยกูยินเลี้ยมาเชกาจ้าบีอุตินส่งกันนอกานีบีไลเดย่าติงเดนพี่กงโนบกูตัวนี้จ้าเลยย่าติงเดนพี่กงบอมาเมียเป็นลงอามาบ้าบูกูเปียงเปียงลินนากูยาวด้วยกูยินเลี้ยมาตะกายมัดถาบ่าสกาลงว่ามาเปียวไม่บาดเส้นเนี่ยเอเยจีเร่ทัดตรีไปเร่อุตินสองกันเลยตบเป้าจังเขาเงียบยาเร่กุยเลียดินยาคูเศร้าเช่าหนีเถอะอตินจ้วยผิวจีปอลาสีสูบีเจนลงเนี่ยยิ่งชาละชัดเจนจ้วยผิวจีปอลาบีขัดดอมลูนินดอมลูเนี่ยทอดตาจีปอลาเร่กุยเลียเจนลงกูพยาโรเตียนยิงตัวเร่อตินยิงตะส่วนนี่ล้อเจ้ารู้กูมันเอาใช้เสียสูบีรอไม่ไปเลยกูยินเลียดีบ้าฉันกะน่าจะผิวกูนายเนี่ยยังจะไปสูบีเงี้ยจีมามีแต่สกุลก็อยู่ไปรอเจริญพี่ใช้ไปรอพันเศษตีช็อกเศษตีเปลี่ยนยิ้ม
မြေပြင်ကိုပေါချတာနဲ့တပြိုင်နက်မြသိန်တန်းဖျားခုံးတော့နေရတော်တော်များများကနေကဲကြပါလှုပ်ပေးကြပါအဟိညညတန်တွေပေါ်လာတယ်ကိုရင်လေးရလာဦးသိန်းဆောင်မကြောက်နဲ့ရက်ထဲမှာဆေးကျင့်လုံးရှိရင်သူတို့အန်ဒီယံမပြုတ်နိုင်ဘူးအခုတိုက်ခုသွားပြီးပြားရှင်လုံးကိုယူတော့မယ်ကျုပ်လည်းစကားမပြောတော့ဘူးတိုက်ကြီးပွင့်သွားရင်အထဲမှာတကားခုနှစ်ချက်ရှိတယ်နောက်ဆုံးတကားကိုဖွင့်ပြီးရင်ကျုပ်ဆေးကျင့်လုံးထဲကိုယူသွားလို့မရတော့ဘူးကျုပ်ဝင်သွားရင်တကားပိတ်သွားမယ်မကြောက်နဲ့ဆေးကျင့်လုံးပေးခဲ့မယ်အထဲရကျုပ်ပြားရှင်လုံးကိုဖမ်းပြီးရင်ဖွင့်တော့လို့ပြောတဲ့ချိန်ဆေးကျင့်လုံးနဲ့တကားကိုရိုက်ပေတော့မလွဲစင်နဲ့ပြီးရင်တကားကြီးချွေငွေကြောက်တန့်ပတ်တမ်းများကျက်တလောက်ယူပေတော့လို့ပြောပြီးချောင်းကန်ဆုပ်သွားတယ်ကန်ဆုပ်ရှောင်းတော့လက်ထဲမှာကင်ထားတဲ့ဆေးကျင့်လုံးနဲ့ရေပြင်ကိုသုံးချက်ဆင့်ပြီးတော့ရိုက်တာရေလက်ကောင်မှဟေးတန်ကြီးလိုညညွတန်ကြီးကပေါ်လာပြီးအဆောက်အဦတွေပေါ်ပေါက်လာတယ်အဆောက်အဦရဲ့အဝင်ဝမှာရောအထဲမှာပါအမတန်ကြောက်မဖွဲ့ရရုပ်စင်အင်္ကာနဲ့ပူပူကောက်ကောက်အကောင်မျိုးစုံကိုတွေ့ရတယ်မကြောက်ပါဘူးအမတန်ရဲရင်တဲ့ဦးသိန်းဆောင်မှာသွေးလန့်ပြီးတော့မင်းနဲ့နေတဲ့စပင်တွေအဖြူရောင်ပြောင်းသွားတယ်ဒါပေမဲ့ငါရောက်ကြပါဆိုပြီးအတင်းပြီးတော့ဆက်သွားတယ်အခက်အခဲမျိုးစုံတွေ့ကြုံရင်တကားများကိုတစ်ချက်ချင်းဖြတ်ကျော်နိုင်ခဲ့တယ်နောက်ဆုံးတကားကိုရောက်တဲ့အခါမှာကိုရင်လေးရသူ့လက်ထဲမှာဆေးကျင်လုံးကိုဦးသိန်းဆောင်ထံပေးရင်အထဲဝင်သွားတယ်နောက်ဆုံးတကားရဲ့အဝင်အဝမှာချင်းမန်းကွင်းဆွတ်ပြီးမောင်နှမနှစ်ယောက်မှနှမလေးရမောင်ကြီးရဲ့ကိုကျိုးနဲ့ပါပေါ့လားဒုက္ခတော့ရောက်ပါပေါ့လားဒီဘဝကလွတ်မြောက်ခံနေမှမောင်ကြီးတက်ထားတဲ့နှစ်နာကောက်တူဟာတန်တဲ့ပြုတ်စာပါတော့လားမောင်ကြီးရဲ့ဆူပြီးညီးတွားတယ်ဦးသိန်းဆောင်တယောက်တကားဝမှာရက်နေတုံးအမတန်လှပါတဲ့မိန်းကလေးနှစ်ယောက်ကဦးသိန်းဆောင်ရဲ့ဘယ်ညာတယောက်တစ်ဖက်နေရင်မောင်ကြီးရဲ့ဒီမှာပဲနှမလေးတို့နဲ့တူတူတတ်ဆုံတိုင်းနေပါလားလို့ချစ်သက်ဖွဲ့ပြောပြီးဘေးနောက်ကလာတယ်ဦးသိန်းဆောင်မှာအမတန်လှပြီးပြောတဲ့တန်တွေကတာယာလိုက်တာဒါတွေဟာတကယ်မဟုတ်ဘူးငါ့ကိုလှည့်စားနေတာပဲလို့တွေးရင်လက်ထဲမှာဆေးကျင်လုံးဖြည့်ရှိုင်းမလို့ရွှေတော့နန္နာရုပ်တနဲ့ဖန်ဆင်းထားတဲ့မိန်းကလေးတွေပြောက်ကွက်သွားတယ်ဒီတော့မှဦးသိန်းဆောင်လက်ထဲမှာဆေးကျင်လုံးကိုသဘောကျပြီးကိုရင်လေးကစွန့်တာမဟုတ်ဘူးဒီဆေးကျင်လုံးကစွန့်တာဖြစ်မယ်အရာအားလုံးကိုဒီကျင်လုံးစွန့်တဲ့ပြုတာကိုငါမြင်တယ်ကိုရင်လေးပြန်ထွက်လာရင်ဆေးကျင့်လုံးကိုပြန်ပေးရတော့မှဒီတော့ဆေးကျင့်လုံးပြန်မပေးရအောင်ငါအိမ်ပြန်ပြီးနောက်မှဆေးကျင့်လုံးစွန့်တဲ့ချွေငွေချက်တလောက်ကိုလိုက်ယူလို့ရတာပဲတွေ့မိပြီးတော့အိမ်ကိုလှဆောင်လှည့်ပြန်တယ်အိမ်ပြန်ရလမ်းမှာကြောက်စရာကောင်းတွေကိုဆေးကျင့်လုံးနဲ့ရွှေလိုက်တာနဲ့ပြတ်သွားတယ်သဘောကျကျဉ်းနေပြီးတော့အခက်ခဲတားဆီးမရှိအိမ်ကိုပြန်ရောက်ခဲ့တယ်ဦးသိန်းဆောင်တယောက်စပင်တွေပါလို့ချက်ချင်းဖြူသွားတာလေလို့ရွာသားတွေထဲမှာရင်းနှင်းသူများမေးတယ်။စပင်ဆိုးစင်းနဲ့တတ်မတဲ့လို့ဖြူသွားတာပါလို့ပြန်ဖြေတယ်။ဒီလိုနဲ့နေလာခဲ့တာခုနှစ်ရက်ပြည့်သောနောက်တနေ့မှာအိမ်ချင်းမသိန်းဆောင်သိန်းဆောင်ဟေးဆိုပြီးအခေါ်တောင်းကြားလို့ပြင်ကုန်ထွက်ကြည့်တော့တခါမှမတွေ့ဘူးတဲ့ဂျော်ကီယန်ဝတ်စုံနဲ့လူတစ်ယောက်ကိုဒေါသထွက်နေသောမျက်နှာဖြင့်တွေ့ရတယ်။ထွက်ခါဦးသိန်းဆောင်မှာတရားနောင်ကြီးကိုကြုံမသိပါလားဘာကိစ္စရှိလို့ပါလဲအေးမင်းမသိပေမဲ့ငါတိတယ်မင်းကိုရင်လေးစီရင်ထားတဲ့ဆေးကျင်လုံးကိုယူသွားတယ်ခုချက်ချင်းငါ့ကိုပေးစမ်းပြောပြီးတော့အသက်တော်မိတန်ကောင်းပါရဲ့လို့လေးကန့်စွာညီတယ်ဦးသိန်းဆောင်ကခမရပါတွေလာပြောနာလဲကြုံမသိဘူးရှိလည်းမရှိဘူးရော်ကီယံဝတ်စုံနဲ့ဧည့်သည်မှာအော်တက်ခတ်ပါလားမသိချင်အောင်မဆောင်နဲ့အမြန်ပေးလို့ထပ်ပြောတယ်။ဦးသိန်းဆောင်ကမရှိဘူးလို့ပြောပြီးပြီးဆိုပြီးအိမ်ထဲဝင်တယ်။အဲ့တဲ့ရလဲ။ကောင်းပြီလေ။အသာတကြီးတောင်းလို့မှမပေးရင်ငါအဆန်ဆာနဲ့ငါယူမယ်။ပြောပြီးမျက်စိကိုစုံမိပြီးခါတာတဖို့ခတ်တူတူမှမှုတ်ရင်။တာကြီးလာခဲ့။ဒီလိုဖနှောက်ပေါက်ပြီးတော့ခေါ်တယ်။ခေါ်တန်ထွက်ပြီးမရှိမနှောင်မှဦးသိန်းဆောင်တို့အိမ်မကြီးခေါင်းတိုင်မှအိမ်ချစ်တစံမေတခြားခလုံးစစ်တွေကိုဖောက်ထွက်ပြီးဆေးကျင့်လုံးကအဲ့တဲ့လက်ထက်ကိုရောက်လာတယ်။ရောက်လာလာချင်းအဲ့တဲ့ရမြသိန်တန်ဖျားပုတ်သွားတယ်။ကွန်တရညက်လောက်ကြာတဲ့ချင်းအဲ့တဲ့ပြန်ရောက်လာတယ်။တိန်းဆောင်မင်းဂတိသစ္စာမတီးဘူး။မင်းကြောင့်ကိုရင်လေးအသက်ဆုံးချုံရတယ်။ကိုရင်လေးတဲ့သလိုမင်းရဲ့အသက်သေဆုံးကနေမှတော်ကောင်းတော်ကောင်းကိုက်ခဲဖက်ခံပြီးမှမင်းအသေးဆုံးနဲ့တည်လိုက်မယ်။
mẹ sẽ xin nhớ rất thêm mà lẽ chú tôi tự quyết định khám giá nhà lấy mẹ. Biểu bì làm mà chỉ được cháu thoát tội đấy. Đi luôn nè chân đuôi con sông bị đen nào mà. U tên sống được yếu lưu chi yếu cả nè. Ai nhà thế lên nè chơi mà. Âm yếu mình mới tự tự coi được không? Huynh yếu cái khay để thay nhà rồi nè. À thì số nè thì sống cái nhà đấy. Tu âm yếu suy miệt lẽ con bắt cái đi mà nè. Chú tôi tự đấy quyết định xem nhà phi chân đi thoát đấy. Sẽ mà con phải à đương nhiên cha nhà lì đấy. นาสินเปเกจาเดมิสุเมียอาลองโกทูเจซุติมาเดชิเตียนาลาเปนโดจัมยาสุเดสลันลิกาโรติมาเปพิซองตวาเกปิผิดปาเดสลัดตินซะเปเมสลันติลิริโกเลมิสุเมียสลัดซอมเมียอะปิจาบาอองลุปโยอินเนเปนุสลัยปาเดชิ